相对就从你对面喏，相对就个托龙骨的မျိုးစား龙骨的မျိုးစားဆိုတော့အခင်းပြင်မယ်ဝမ်းစာပြင်မယ်အခင်းကိုကော်တုတ်ထားဒါကျွန်တော်ရေကော်စီပေါ့နော်ဂရေပါတုတ်ကော်တုတ်ထားတယ်နောက်ပြီးတော့ဒီကောင်အခင်းကိုရွေးချယ်တဲ့အခါမှာဆွဲသားနဲ့လိုက်သားခွင်ရမယ်နော်တင်းသေးတော့ဒီလုံးကုတ်သေးဖြစ်ဖြစ်တင်လန်သေးဖြစ်ဖြစ်ရွေးချယ်မှုပိုင်းမှာအဆအောင်ဆွဲသားနဲ့လိုက်သားခွင်မယ်ဒီလိုဆိုရင်တက်ပြီးတော့မလိုက်ဘူးဒီလိုဆိုရင်ဒါလိုက်သားအတိုင်းကိုတဲကျိုးကိုမမြှရအောင်ဒီဆွဲဒီလိုက်သားမဟုတ်တဲ့ဘက်ဒီအတိုင်းကိုမြှမယ်နော်ဒီကောင်ဆိုတိတ်မလိုက်ဘူးနော်ဒီတိုင်းမြှမယ်အဲ့ဒါမှကျွန်တော်တဲကျိုးကအရှိကြီးဒီလိုကြီးဖြစ်နေမှာဒီဘက်ခုဘက်တစ်ဘက်ဆွဲရင်ရှေ့ထွက်မသွားမှာအဲ့ဒါဒီလိုမျိုးရှေ့ထွက်သွားတဲ့ဘက်ဆိုလို့ရှိရင်အရှိကြီးဒီလိုမမြှရအောင်ဒီလိုမျိုးဆွဲလို့မရှိသွားတဲ့ဘက်ကိုပဲထားမယ်အခင်းကိုပြင်မယ်အခင်းပြင်မယ်ဆိုတော့အခင်းကော်တုတ်မယ်ကော်တုတ်ပြီးတော့အပေါ်ဆက်ကိုကတ်မယ်ဆက်ကိုကော်တုတ်ပြီးကတ်ထားမယ်ဒီကောင်အနာကိုလိုကောင်ကတဲကျတောင်းသွားအောင်ဆက်ကိုကတ်ဆက်ကိုကတ်လိုက်ဒါအခင်းပြင်စမပါအရှိရအစီရတော့ဆက်လာမှာပဲဂရီဘာကောတော့ပြင်လက်ပြတစ်ဖက်လောက်ထိထားလို့ရနော်လက်ပြထားလက်ပြမထားလို့ရှင်တော့ကောစောက်လွန်သွားတယ်ဒါအခင်းပြင်တာပြီးသွားတယ်ရှမ်းသေးချုပ်ဖို့အတွက်အခင်းကအကျယ်နဲ့အရှည်ကဘယ်လောက်လိုလဲပြောပြမယ်နော်အရှည်က18လက်မှလိုတယ်ဗျက်အကျယ်က2 cm လိုတယ်ဒီမှာ2 cm ကျွန်တော်တရံသာချုပ်ပြမလို့ဟိုဘက်တရံသာဟိုဒီဘက်2 cm ဒီဘက်2 cm တရံသာ2ချောင်းဇာမြင်းဆွဲထားရနော်မြင်းမဆွဲဘဲနဲ့ဓာတ်နဲ့ထောက်ပြီးမြိုင်နေရတယ်ဒီကကြီးနဲ့မြိုင်နေရအခင်းပြင်စမှုအပိုင်းပေးသွားဆိုရင်ဝမ်းစာပြင်စမှုအပိုင်းဝမ်းစာကိုဇင်နဲ့ဦးနဲ့ကတ်ထားမယ်ဒီဘက်ကဇင်ဒီဘက်ကဦးကော်တုတ်ပြီးကတ်မယ်နော်ဇင်ကိုရေကော်စီရိုက်ထားတယ်အဲ့နောက်ပြီးဦးကြောရေကော်အကျဲတုတ်တယ်တုတ်ပြီးကတ်စီကော်တွေပဲဟိုဘက်နှစ်ခုလုံးကိုစီကော်တုတ်ပြီးကတ်လို့ရရနော်ကျွန်တော်ကတ်မပြတော့တဲသေးချုပ်တဲ့နေမှာပြထားတဲ့အတွက်ဒါကတ်ပြီးသားကတ်ပြီးသားကိုဝမ်းစာကဘယ်လောက်အကျယ်လို့လဲဆိုတော့1 cm အကျယ်နဲ့အရှည်18လက်မှလို့တယ်တရံထောင်ဆို2ချောင်းကျွန်တော်တို့ကမြင်းတာပြထားရနော်view file site ကြီးမှဆိုလို့မြင်းနေပါတော့တာမပြတော့ဘူးဒါတော့နားလိုက်မှထင်မှာနော်အခုဒါထောက်ပြီးညှိုင်းမယ်ဒါပြတ်တော့မပြတ်တော့များပြီးမှကော်တုတ်လိုက်ရတယ်နော်ကော်တုတ်တယ်ဆိုတာဒီကောင်ဦးနဲ့ဇင်နဲ့ကပ်ပြီးသားကိုကော်ထက်တုတ်ကမယ်သူကနှစ်ဖက်လုံးတုတ်ကမယ်တစ်ဖက်ကဂရေဘာ1ကပ်ပြီးတော့တစ်ဖက်ကကျွန်တော်အနားပြန်ကွတ်တဲ့နေရာမှာသုံးဖို့နော်အကောင်ကြောင့်ကျွန်တော်စီကော်ပဲတုတ်တယ်နှစ်ဖက်လုံးစီကော်ဘလို့တုတ်လဲဆိုစီကော်ပုံးနဲ့ထည့်လိုက်တယ်ကော်ဟိုဘက်ချမ်းဒီဘက်ချမ်းယူလိုက်တယ်ဆွဲချလိုက်တယ်နော်ဒါဆိုတစ်ဖက်ချင်းလိုက်တုတ်နေကြမှာတော့ဘယ်မှာကော်ချောက်ခံထားတယ်ဒီနေရာမှာလက်အိတ်သုံးလို့ရနော်ကော်ပြီးမှဆိုလို့ရှိရင်ကိုကနည်းနည်းလေးပဲလုပ်မယ် handmade အသွင်ပဲချုပ်မယ်ဆိုလို့ရှိရင်လက်အိတ်သုံးပြီးဆွဲလို့ရတယ်
တချောင်းချင်းတွေမတုတ်ဖက်နဲ့အချက်လိုက်ကြီးဟိုဘက်တွေကိုကောတုတ်ပြီးတော့မှ1 cm 1 cm အကျယ်စီညှိုင်နေရနော်အခင်းလမ်းကပ်ပြီးအခင်းကိုလည်းဒီစက်ကိုပေါ်ကောပြန်ပြီးထပ်ပြီးတုတ်ထားနော်1စာလိုက်ရပြီဆိုတော့ရှင်ဒီအခင်းပေါ်မှာ1စာကတ်မယ်1စာကတ်လို့ရှင်1 cm ရဲ့ဘဟုကတ်မယ်ဥကလွားကိုဂရေဘာဘက်ဒီစက်ကူဘက်နဲ့ကတ်မယ်နော်နောက်ဘက်မှာဆင်ထားခဲ့မယ်ပြီးလို့ရှင်အလကောင်ကစိနဲ့ညှက်လိုက်မယ်ဟိုဘက်ဒီဘက်အနာကုန်မယ်တကြိုကျိတ်ဆက်ရှိနော်တကြိုကျိတ်ဆက်နဲ့ထည့်ကြည့်လိုက်ပေါ့အခုတော့လက်နဲ့ပဲခောက်ပြမယ်နော် handmade ချုပ်ကြမယ်ဆိုတော့ဒီပေါ်မှာရှမ်းကြိုးတင်ပြီးတော့ရှမ်းသာတင်ပြီးတော့ချုပ်ဖို့ပဲရှိရအောင်နော်ဒါအလားကုတ်ပြီးနောက်ဆုံးထပ်ခောက်ပြမယ်နားကုတ်ပြီးတော့ရှမ်းကြိုးတင်ပြီးတော့ချုပ်ကြမယ်ကျွန်တော်တို့အနားခောက်ပြီးတော့ရှမ်းကြိုးအပေါ်တင်ချုပ်မယ်နော်ဒီကောင်ကရှမ်းကြိုး1 cm ရှမ်းကြိုးပေါ့အပေါ်ဘာကောင်ထဲမှာမကတ်ဘူးနော်ရှမ်းကြိုးဒီသေးကြိုးအနားခောက်ထားတဲ့ကောင်ဒါရင်းစခောက်တာမဟုတ်နော်ရိုးအနားခောက်ထားတာအနားခောက်ပြီးသားကောင်ပေါ့သူတက်မယ်တင်ပြီးတော့တစ်ချမ်းအောင်အရင်ဆုံးထိနေမယ်နော်ကျွန်တော်ခြီရတာဟိုဟာအနုမြူခြီပြောက်ပေါ့နော်ဟိုဘာအကြောင်းပေါ်တင်ခြီအကြောင်းမတင်အောင်အနုမြူခြီကိုသုံးပြီးချုပ်မယ်ဒီဘက်တစ်ဆန်းတော့နည်းနည်းလေးထိမ့်ပြီးနေရမယ်ဗျဒီကကျတော့ခြီဘူးတော့ချောပြီးအနားကိုတူကြမှာဆိုတစ်ဖက်ကလက်ကိုထိမ့်မယ်နောက်ကျန်တဲ့နောက်တစ်ဖက်လက်ကရှမ်းကျိုးကိုထိမ့်မယ်ဆင်းပြီးတော့ဒီအနားလေးမှာပဲကပ်ပြီးနေမှာပဲရွှေမုံငွေမုံတဲကျိုးဆိုလည်းဒီနီးတိုင်းပဲချုပ်တာနော်ပြီးရင်တချမ်းပြီးတော့လို့ရှင်တကယ်လို့ကိုကအရင်အများကြီးလုပ်တယ်ဆိုလို့ရှင်တချမ်းချင်းတွေပဲနေမယ်ဟိုဘယ်ချမ်းတစ်ချောင်းကိုတစ်ချောင်းချင်းတွေဘယ်ချမ်းညာချမ်းနေမယ်လဲဟိုမှာဆိုရင်10ရန်သာဆိုပါစို့10ရန်သာဆိုလို့ရှင်အချောင်း20ဆိုအချောင်း20လုံးတစ်ချမ်းနေပြီမှာကျန်တဲ့တစ်ချမ်းကိုနောက်တစ်ခါတစ်သက်ထပ်နေနော်
ဒါဆောင်းတစ်ခါနဲ့ကြာဒါဆိုလို့ရှိရင်အောက်ကဂရိပါချုပ်ချောင်းကဘယ်တစ်ဆန်းညာတစ်ဆန်းနဲ့ဒီအပေါ်ကရှမ်းကျိုးကအနုချီနေတဲ့အတွက်ချီမပေါ်အောင်เนาะအပေါက်လေးပဲမြင်ရတယ်ဒါဆိုလို့ရှိရင်ဘယ်ကလာဒီချီနဲ့ချုပ်လို့ရတယ်နော်အခုကရှမ်းကျိုးတင်ပြီးချုပ်ပြီးတော့ခေါင်းတုပ်ဖို့ပဲရှိရတယ်ခေါင်းတုပ်ထက်ကြတော့ဒီချီနဲ့တုပ်လို့မရအောင်ကျွန်တော်နိုင်လုံးချီကိုပြောင်းတော့မယ်နော်ခေါင်းတုပ်မနော်ခေါင်းတုပ်လို့ရှိရင်ရှမ်းကျိုးဘက်ကိုအတွင်းထဲမှာထားပြီးခောက်မယ်ခောက်ပြီးတော့ခောက်အမြင့်ကတလက်မထိတ်မှာအစကွေးထားဖို့အပေါက်ရလေးခြံထားခဲ့ဦးမယ်နော်အဖေကမတော်ကျွန်တော်အစကွေးထားဖို့အစကွေးထုတ်ဖို့နေရာနဲ့တော့တဲပြားဖြစ်တဲ့အတွက်သူ့ကိုဒဲလုပ်လို့မရဘူးနည်းနည်းလေးစောင်းမယ်တဲကျိုးရှင်းအောင်ခွဲတာပေါ့နော်သူကြောင့်2ပေါက်ပဲကြားစရာ3ပေါက်နော်ဟာတစ်ချောင်းနောက်တော့တစ်ချောင်းရှမ်းကျိုးအထဲထည့်ပြီးတော့ခောက်မယ်နည်းနည်းစောင်းမယ်ပေါက်2ပေါက်ဒါဆိုရှမ်းတဲကျိုးခေါင်းထုတ်ထားပြီဖဏမကိုတက်စင်တဲ့ဖဏမတက်ပြီးတော့ချုပ်ဖို့ပဲရှိတယ်ဒီလိုမျိုးနေဆောင်လေးဖြစ်နေရမှာနော်ဒီကအတက်ဖြစ်နေလို့မရအောင်အဲ့ဒါမှဒီအနှင်းဘက်ကဖဏဥဘက်ဒီဘက်ကဖဏနောက်ပဲနော်ရှင်းနောက်တဲကျိုးမတဲပြားရဆိုရှင်းနောက်ခွဲပြီးကျွန်တော်ခေါင်းထုတ်ကြမယ်ဒါဆိုရှမ်းကျိုးချုပ်တဲ့အပိုင်းလေးပြအားလုံးအဆင်ပြေကြပါစေလို့